ရှောင်းဟာမတော်တဆဘဲဥတလုံးကိုခွဲလိုက်မိရာကနေထွက်ပေါ်လာတဲ့ကြည်လင်ပြတ်သားတဲ့တတုတန်ကြောင့်ချက်ချင်းပဲအန်တမင်တက်သွားခဲ့ပါတယ်။သူကကုံပြီးကြောက်ကွဲသွားတဲ့အခွန်ကိုကောက်ယူကတေချာကြည့်လိုက်တဲ့အခါအထဲမှာတောက်ပတ်နေတဲ့ရွှေဥတလုံးရှိနေတာကိုတွေ့လိုက်ရပါတယ်။သူလည်းအိမ်ကိုအပြေးလွှားပြန်လာပြီးအထက်ထက်ခါခါစစ်ဆေးကြည့်တဲ့အခါမှာတော့အဲ့ဒါကအခဲလိုက်ဖြစ်နေတဲ့အစ်အမှန်ရွှေဥတလုံးဆိုတာတေချာသွားပါတယ်။ရှောင်းဟာအရန်ကိုဝမ်းသာလုံးဆိုသွားပြီးဒီသတင်းကိုသူ့မိမကိုပြောပြဖို့အောင်မစောင့်နိုင်တော့ပါဘူး။ဒါပေမဲ့အန်တစရာကောင်းတာကအဲ့ဒီသတင်းကိုကြားချင်းမှာပဲသူမရဲ့မျက်နှာကပြည့်ရင်းသွားခဲ့ပါတယ်။ဘာဖြစ်လို့လဲဆိုတော့အဲ့ဒီမနက်ကမှသူမကအဲ့ဒီဘဲကိုဒေတာခံလေသမားတယောက်စီရောင်းလိုက်ပြီးဖြစ်နေလို့ပါပဲ။ရှောင်းဟာဒေါသတကြီးနေတဲ့ကားပေါ်တက်ကလက်ချန်စီကိုတန်းတန်းမတ်မတ်မောင်းနှင်သွားခဲ့ပါတယ်။အပြန်လန်ဈေးစစ်ပြီးတဲ့နောက်မှာတော့သူကအဲ့ဒီဘဲကို$3နဲ့ပြန်ဝယ်နိုင်ခဲ့ပါတယ်။လက်သမားကဘဲတွေခြံနောက်ဖေးမှာရှိတယ်လို့ပြောလိုက်ပေမဲ့ရှောင်းအဲ့ဒီကိုရောက်သွားတဲ့အခါဘဲတိုင်းကရုပ်ထွက်အတိအကျတူညီနေတာကိုတွေ့လိုက်ရပါတယ်။ဘဲကောင်ကသူ့ဘဲလဲဆိုတာခွဲခြားသိနိုင်စရာအကြောင်းမရှိတော့ပဲအားလုံးလည်းဘာလို့ရမှမသိအောင်ဖြစ်သွားခဲ့ရပါတယ်။အဲ့ဒီအချိန်မှာပဲရှောင်းဟာရုတ်တရက်အကြံဉာဏ်တစ်ခုရလာပြီးသူ့ဘဲမှာထူးခြားတဲ့အကျင့်တစ်ခုရှိတာကိုသတိရသွားပါတယ်။အဲ့ဒါကတော့ခွေးဟောင်တန်ကြားတိုင်းဥတက်တာပါပဲ။ဒါကြောင့်မိသားစုတစ်စုလုံးဟာလေးဖက်ထောက်ပြီးမှန်ကန်တဲ့ဘဲကိုရှာတွေ့ဖို့မျှော်လင့်ချက်နဲ့ခွေးတွေလိုအစွမ်းကုန်ဟောင်ကြပါတော့တယ်။ခြံဝင်းထဲမှာကလည်းစူညံနေပြီးသားဖြစ်နေတော့အချိန်တော်ကြာအောင်ဟောင်နေခဲ့ပေမဲ့ဘဲတစ်ကောင်မှတုံ့ပြန်မှုမပြခဲ့ပါဘူး။စိတ်ပြက်လက်ပြက်နေတဲ့ကောင်လေးကအိမ်ပြန်ဖို့ခြံတကားကိုတွန်းဖွင့်လိုက်ပါတယ်။ဒါပေမဲ့အဲ့ဒီအချိန်မှာပဲခြံထဲကဘဲတွေအားလုံးတပြိုင်နက်တည်းအလူအယက်ပြေးထွက်လာကြပါတယ်။အားလုံးကဘဲတွေကိုပြန်ထိန်းဖို့အလူအယက်စူးစမ်းကြရင်ရုံရင်ဆန်ခတ်ဖြစ်နေချိန်မှာဘဲတွေကိုခြံထဲပြန်သွင်းဖို့စူးစမ်းနေတဲ့သူငယ်ချင်းဖြစ်သူဟာခြေချော်ပြီးရေထဲကိုပြုတ်ကျသွားခဲ့ပါတယ်။သူတို့ရဲ့ဘဲကိုပြန်ရှာတွေ့ဖို့မျှော်လင့်ချက်တွေအားလုံးကိုလက်လျှော့လိုက်ကြပြီဖြစ်ပေမဲ့ဘဲတစ်ကောင်ကကောင်လေးနောက်ကိုတိတ်တဆိတ်လိုက်လာတာကြောင့်ကောင်လေးရဲ့မျက်နှာမှာဝမ်းသာပျော်ရွှင်မှုတွေတောက်ပသွားခဲ့ပါတယ်။ရှောင်းနဲ့တခြားသူတွေလည်းအဲ့ဒါတကယ်ပဲသူတို့ရဲ့ဟုတ်မဟုတ်တေချာအောင်ချက်ချင်းပြေးသွားခဲ့ကြပါတယ်။ရှောင်းကအဲ့ဒီနေရာမှာတင်သူတက်နိုင်သမျှအပီပြင်ဆုံးခွေးဟောင်တန်ကိုထုတ်လုပ်လိုက်တဲ့အခါမှာတော့တကယ်ပဲဘဲကချက်ချင်းဥတလုံးဥချလိုက်ပါတယ်။ခံမှန်းချေအဖြစ်အဲ့ဒီဥတလုံးရဲ့အလေးချိန်ကပေါင်20လောက်ရှိပါတယ်။အိမ်ပြန်ရောက်တဲ့အခါသူတို့နှစ်ယောက်တွက်ချက်ကြည့်ကြပါတယ်။အကယ်၍ဘဲကတနာရီကိုဥတလုံးဥနိုင်မယ်ဆိုရင်တရက်ကိုဥ25လုံးရမှာဖြစ်ပါတယ်။ဒီနှုန်းတိုင်းဆိုရင်သူတို့ဟာ6လအတွင်းဘီလီယံနာသူထေးကြီးတွေဖြစ်လာကြမှာပါ။ဒါပေမဲ့အရေးကြီးဆုံးကသူတို့ဒီရှိုးဝက်ချက်ကိုလုံခြုံအောင်ထိန်းသိမ်းထားရမှာပဲဖြစ်ပါတယ်။ရှောင်းဟာရွှေဥတွေကိုအိမ်နဲ့နေရာမျိုးမျိုးမှာဖွက်ထားခဲ့ပါတယ်။ညဘက်ဘဲအိတ်တဲ့အခါသူကပြတင်းပေါက်တွေကိုတေချာပိတ်ပြီးစောင်းတောင်ကြုံပေးထားကသူ့ရဲ့ကိုယ်ပိုင်သားကိုတောင်မေ့ထားလောက်တဲ့အထိဘဲကိုတော်ဝင်မင်းမျိုးမင်းတွေတပါးလိုအလိုလိုက်ထားခဲ့ပါတယ်။ဘဲကိုပို့ပြီးဂယူးဆိုင်နိုင်ဖို့အတွက်မေရီဟာအလုတ်ကနေလုံးဝထွက်လိုက်ပြီးအချိန်ပြည့်စောင့်ရှောက်ဖို့အိမ်မှာပဲနေခဲ့ပါတယ်။အိမ်ကခွေးလေးဟောင်းလိုက်တိုင်းမှာလည်းဘဲကနောက်ထပ်ရွှေဥတလုံးကိုထပ်ဥချပေးတာကြောင့်သူမရဲ့ရခင်လစာထက်အများကြီးပိုမိုတဲ့ဝင်ငွေကိုရရှိစေခဲ့ပါတယ်။ဒီလိုနဲ့တနေ့မှာတော့ဘဏ်ကနေသတင်းဆိုးတစ်ခုနဲ့ဖုန်းဆက်လာခဲ့ပါတယ်။မေရီတို့အနေနဲ့သူတို့ရဲ့ချင်းငွေကိုချက်ချင်းပြန်ဆက်ဖို့လိုအပ်နေပြီးမဆက်နိုင်ရင်အိမ်ကိုသိမ်းဆိတ်ခံရမှာဖြစ်ပါတယ်။သူမအရန်ကိုထိတ်လန့်သွားခဲ့ပေမဲ့စက်တီတီရဲ့နေရင်ကနေပြတင်းပေါက်နားကဘဲစီကိုမျက်လုံးရောက်သွားတဲ့အခါအလွန်ကောင်းမွန်တဲ့အကြံဉာဏ်တစ်ခုရလာခဲ့ပါတယ်။မေရီဟာအကျွေးဆက်ဖို့မျှော်လင့်ချက်နဲ့ရွှေဥတလုံးကိုဘဏ်ကိုယူသွားခဲ့ပေမဲ့ဘဏ်ကပြက်ပြက်သားသားပဲညှစ်ဆိုခဲ့ပါတယ်။သူတို့ကငွေသားကိုသာလက်ခံတာဖြစ်ပါတယ်။ဒါကြောင့်သူမကရွှေကုန်တီတယောက်စီသွားပြီးရွှေဥကိုငွေနဲ့တွားရောက်ရဲလဲခဲ့ပါတယ်။ရလိုက်တဲ့ငွေကအကျွေးဆက်ဖို့အတွက်လုံလောက်ယုံတင်မကပဲသူမအတွက်အဝတ်စားသစ်တွေအများကြီးဝယ်ဖို့အောင်ပိုရှန်နေခဲ့ပါသေးတယ်။မေရီဟာအကျွေးဆက်ဖို့ရွှေဥကိုအသုံးပြုခဲ့တယ်ဆိုတာကိုရှောင်သိသွားတဲ့အခါသူအလွန်ဒေါသထွက်သွားခဲ့ပါတယ်။ရွှေဥတွေအကြောင်းသတင်းပေါက်ကြားသွားရင်သူတို့အားလုံးတရားရုံးရောက်သွားနိုင်တယ်လို့အဆိုးဆုံးအနေနဲ့ထောင်ထဲအထိရောက်သွားနိုင်တယ်ဆိုပြီးသူအရန်ကြောက်လန့်နေခဲ့တာပါ။ဒါပေမဲ့သူတို့ရဲ့သူငယ်ချင်းကစိတ်ပူစရာမလိုကြောင်းပြောပြပြီးသူ့ကိုစိတ်အေးအောင်ချောမောခဲ့ပါတယ်။စဉ်းစားကြည့်လေဘဲတကောင်ကအခဲလက်ရွှေတွေကိုဥနိုင်နေဆိုတာကိုစိတ်မှန်တဲ့သူဘသူကယုံကြည်မှာတဲ့လေ။ကျုံကလည်းဒါဟာယုတ်တိရှိတဲ့ချက်လို့တွေးမိတာကြောင့်မကြခင်မှာပဲသူတို့အဖွဲ့ဟာတန်တရားမဖြစ်စေဖို့အတွက်ရွှေဥတွေကိုတလုံးချင်းစီစတင်ထုတ်ရောင်းကြပါတော့တယ်။သူတို့ဟာရုပ်ဖြတ်ပြီးတော့တောင်မြို့နှံ့ကမတူညီတဲ့ရွှေဆိုင်တွေစီတွားရောက်ခဲ့ကြပါသေးတယ်။ဒါပေမဲ့ဈေးကွက်ထဲကိုရှုပ်ဝက်ဆန်းကျဲတဲ့ရွှေဥတွေရုတ်တရက်အလုံးရင်းဝင်ရောက်လာတာကိုတတိမပြုမိပဲမနေနိုင်ခဲ့တာကြောင့်ဒေတာခံအာဏာပိုင်တွေရဲ့အာယုံဆိုင်မှုကိုရရှိသွားပြီးရှောင်းတို့မိသားစုကိုစောင့်ကြည့်ဖို့အေဂျင့်တယောက်ကိုစေလွှတ်လိုက်ပါတော့တယ်။ဒီနေ့မှာတော့အေဂျင့်ဟာသူတို့ရဲ့ပြတင်းပေါက်ကနေချောင်းကြည့်နေတော့သူတို့တွေဘဲတကောင်ကိုဝိုင်းရံပြီးခွေးတွေလိုဟောင်နေကြတာကိုမြင်တွေ့လိုက်ရချိန်မှာတော့အရာအလုံးကိုသဘောပေါက်သွားခဲ့ပါတယ်။အဲ့ဒီနောက်အေဂျင့်ဟာရှောင်းရဲ့သားဖြစ်သူစီချင်းကပ်သွားပြီးသူတေသနအနေငယ်လုပ်ဖို့ဘဲကိုငှားရမ်းတဲ့အနေနဲ့စက်ပြီးတစီဝယ်ပေးမယ်လို့ကမ်းလှမ်းခဲ့ပါတယ်။သူကိုယ်တိုင်ဘဲကိုဟောင်ကြည့်ရဲ့အခါမကြခင်မှာပဲဘဲကဥတလုံးဥချလိုက်ပါတယ်။သူအဲ့ဒီဘို့ကိုခွဲကြည့်ဖို့ပြင်နေတော့မှာပဲမေရီကသူ့လက်ထဲကနေချက်ချင်းလူယူသွားခဲ့ပါတယ်။ဌာနချုပ်ကိုပြန်ရောက်တဲ့အခါအေဂျင့်ကသူ့ရဲ့အစီရင်ခံစာကိုတင်သွင်းခဲ့ပါတယ်။မကြခင်မှာပဲအစိုးရရာရှိတွေအိမ်ပေါက်ဝကိုရောက်လာကြပြီးဘဲကိုအနှံဖို့ဒါမှမဟုတ်တွေးဆန်ခြင်းပန်းနှိပ်စက်မှုဆွဲချက်နဲ့အဖမ်းခံရမယ်လို့တောင်းဆိုလာကြပါတယ်။ကောင်လေးကစကားပြောဆိုမှုအားလုံးကိုကြားသွားခဲ့ပြီးဘာမှထပ်မစင်စားတော့ပဲဘဲကိုဆွဲယူကဆက်ပြီးပေါ်တက်ပြီးကားကိုတောင်ကနေတဆင့်ခိုးထွက်သွားခဲ့ပါတယ်။ဘဲပျောက်သွားမှန်းရဲတွေတီးလိုက်ရတဲ့အခါသူတို့လိုက်လံဖမ်းဆီးကြပေမဲ့ကောင်လေးကတော့အမိုက်ကားတစ်စီးရဲကိုဝင်ပုန်းနေခဲ့ပြီးခြေတလန်းဥနေခဲ့ပါတယ်။ဒါပေမဲ့အဲ့ဒီခြေနေကတိတ်မကြလိုက်ပါဘူး။အထက်ကအနက်ဆိုးတွေကဘဲအတွက်လွန်ကဲလုံးတာကြောင့်ဘဲကအလိုလိုခုန်ထွက်သွားခဲ့ပါတယ်။ကောင်လေးကနောက်ကနေလိုက်ဖမ်းပေမဲ့ဘဲကလက်မလဲကောင်ကိုတန်းတန်းမတ်မတ်ပြေးထွက်သွားပြီးကားတွေကြားထဲကွေ့ကောက်ပြေးလွှားနေတာကြောင့်လမ်းတလန်းလုံးရပ်တန့်သွားခဲ့ရပါတယ်။ကံကောင်းထောက်မစွာနဲ့ပဲကောင်လေးကဘဲကိုအချိန်မီပြန်ဖမ်းနိုင်ခဲ့ပါတယ်။သူဟာသူငယ်ချင်းဖြစ်သူမောင်းနေလာတဲ့အားကစားကားတစ်စီးကိုခုန်တက်ပြီးလမ်းအတိုင်းအမျက်မောင်းပြေးခဲ့ပေမဲ့ရဲကားတွေကအမိလိုက်လာပြီးသူတို့ကိုပိတ်ဆို့ဟန့်တားခဲ့ပါတယ်။ကောင်လေးကသူ့ရဲ့အိမ်မွေးတိရစ္ဆာန်ကိုဆက်ထိန်းထားနိုင်ဖို့အစွမ်းကုန်စူးစမ်းခဲ့ပေမဲ့နောက်ဆုံးမှာတော့ဘဲကိုအာဏာပိုင်တွေကခေါ်ဆောင်သွားခဲ့ပါတယ်
တစ်ချိန်တည်းမှာပဲရှောင်းဟာတိရစ္ဆာန်ညှဉ်းပန်းနှိပ်စက်မှုတန်တရားနဲ့အဖမ်းခံခဲ့ရပါတယ်မကြာခင်မှာပဲဘဲကရွှေဦးတွေဥနိုင်ကြောင်းတက်တည်ပြဖို့အတွက်အဓိကတက်တည်ခံပစ္စည်းအဖြစ်တရားရုံးကိုခေါ်ဆောင်လာခြင်းခံခဲ့ရပါတယ်အေဂျင့်ဟာတရားခွင်ထဲမှာရက်ပြီးဘဲကိုဟောင်ပြခဲ့ရမယ်ဘဲကသူ့ရဲ့ပိုင်ရှင်ကိုသာတုတ်ပြန်ခဲ့ပါတယ်အေဂျင့်ကဘလောက်ပဲဟောင်အော်ဘဲကတော့လုံးဝမလှုပ်ရှားခဲ့ပါဘူးရွေးချယ်စရာမရှိတော့တဲ့အတွက်အေဂျင့်ကရှောင်းကိုစမ်းကြည့်ဖို့တောင်းဆိုခဲ့ရပါတယ်တေချာတာပေါ့ရှောင်းရဲ့ဟောင်တန်ကြားတာနဲ့ဘဲကဥတလုံးဥချလိုက်ပါတယ်ဒါပေမဲ့တရားသူကြီးကလူအောင်ရှိမှအဲ့ဒီကိုခွဲလိုက်တဲ့အခါထွက်လာတာကရိုးရိုးနှစ်ဝါတက်တက်တာဖြစ်နေပါတယ်နောက်ဆုံးမှာတော့ရှောင်းမှာအပြစ်မရှိဘူးလို့ဆုံးဖြတ်ပြီးပြန်လွတ်ပေးလိုက်ပါတယ်တရားသူကြီးကဘဲကိုသူ့စီပြန်ပေးလိုက်ပြီးရေစရာကောင်းတဲ့အဖြစ်အပျက်ကြီးတစ်ခုလုံးလဲနောက်ဆုံးမှာပြီးဆုံးသွားပါတော့တယ်ဒါနဲ့ပြောပါဦးအကယ်လို့များအခွင့်အရေးတာရမယ်ဆိုရင်တင်ရောအဲ့ဒီလိုတမှုထူးကြတဲ့ဘဲတစ်ကောင်ကိုလိုချင်ပါလား